โอเคခုကျွန်တော်တို့ဒီမှာအကုန်လုံးဒီဇိုင်းတွေစားတွေရိုက်ဖို့အတွက်မြင်ကွင်းလေးရ ready ဖြစ်နေပြီပေါ့နော်ဒါပေမဲ့အဲဒီတေချာတိကျတဲ့ကလနာတွေမတက်သေးဘူးပေါ့နော်ဆိုလိုတာကကျွန်တော်တို့ကစာရွက်တရက်ကိုစာရိုက်မယ်ဆိုရင်အဲ့ဒီစာရွက်မှာ margin ဘယ်လောက်ချန်ထားမလဲပေါ့နော်အဲ့လိုမျိုးလေးကျွန်တော်တို့ရွေးပေးဖို့လိုသေးတယ်။ဟာပြီးတော့ကျွန်တော်တို့တွေပြဿနာတက်မဲ့ဟာတွေကိုအစိုးရကြရတယ်ဖယ်ရှားထားဖို့လိုသေးတယ်။ဟုတ်ပြီနော်အဲ့ဒီတွေ့ကျွန်တော်တို့ကဘယ်ကနေပါလို့မလဲဆိုတော့ကျွန်တော်တို့ဒီမှာ2ပေါ့နော်2ကနေဒီမှာ option option ကနေမှာအဲကျွန်တော်တို့ဒီပြင်ရမယ့် setting လေးတွေကိုပြော့ပြော့သွားမယ်ပေါ့နော်။အဲအခုဆိုရင်ကျွန်တော်တို့ဒီမှာစာရွက်ကြည့်ရဒီတိုင်းပဲ။ဘယ်နှားလေးကစတယ် margin ဘယ်လောက်ဆိုတာကျွန်တော်တို့ဒီမှာမမြင်ရဘူး။အဲ့တော့မမြင်ရတဲ့အတွက်စာတွေရိုက်တဲ့အခါမှာဒီဇိုင်းတွေလုပ်တဲ့အခါမှာကိုပေါ်ကျင်တဲ့နေရာကိုအတိအကျမပေါ်ဘူး။ဟောပြီးတော့ပြီးမှလိုက်ရွှေ့ရမယ်ဆိုရင်လည်းအခြေအနေကမကောင်းဘူးပေါ့နော်။အဲအစိုးရကလေးကဒီပုံမှန်ဖြစ်တင်ကြအောင်ကျွန်တော်တို့လုပ်ထားရမယ်။နောက်တစ်ခုကဒီမှာပေါ်နေတဲ့ border အရေးကြီးပေါ့နော်။အဲ့ဒါလည်းမလိုအပ်ဘူး။ဒီခါလေးကျွန်တော်တို့ကဒီဇိုင်းဆွဲတဲ့အခါမှာစာရွက်ရဲ့အဆုံးကိုဟိုแทบบ่เนาะดิบอร์ดาร์ရဲ့အဆုံးကိုပုံတွေကရောက်သွားတတ်တယ်။အကြရင်ကြံနေခဲ့မှာပေါ့เนาะဒီဇိုင်းကလည်းဒီမလှတော့ဘူးပေါ့။ तू อ่ะဒီစကေးမကိုက်တော့ဘူးပေါ့เนาะအဲ့တော့ဒီဘอร์ดาร์တွေကိုလည်းကျွန်တော်တို့ကပြန်ဖြောက်ချင်တယ်။အဲ့တော့ကျွန်တော်တို့ဘာတွေလုပ်မလဲဆိုတော့2 option တစ်ချက်နေလိုက်မယ်။ဟောဒီမှာဒီမှာအဲ့ဒီမှာ show page ဘอร์ดาร์ဟုတ်ပြီเนาะ show page ဘอร์ดาร์အဲ့အဲ့ဒါလေးကိုကျွန်တော်တို့ကအမှန်ကြီးလေးဖြောက်လိုက်မယ်။ဟုတ်ပြီเนาะဖြောက်ပြီးတော့ okay နေလိုက်ရင်ဟောဒီမှာ page border မရှိတော့ဟောပြီเนาะအဲ့ဒါလေးကအရင်ဆုံးဘာမပေးထားလို့လဲဆိုတော့ two option အဲ့ဒီမှာဒီ show page border လေးကို message ပြန်ချလိုက်ပေါ့เนาะပြီးရင်တော့ okay နေလိုက်မယ်ဟောဒါဒီမှာစာရွက်လေးကြာလိုက်ဒီမှာတော့ frame လေးပေးထားအောင်မယ်เนาะအဲ့တော့ two option ဟောဒီမှာ app page play ဆိုတာရှိတယ်။ဟုတ်ရဲ့နော်။ app page play ။ဒါလေးနှိပ်လိုက်မယ်ပြီး okay နှိပ်လိုက်မယ်ဆိုရင်ဒီမှာ view အတွက် page တွေ play ဒီမှာပေါ်လာပြီ။ဟုတ်ပြီနော်။ two option border ခုနအရေးကြီးကိုဖြောက်ချင်နေဆိုရင် show page border ကို manage ဖြုတ်လိုက်။ okay ။ဟောဒီမှာသူစာရွက်ကြီးကအလွတ်ပေါ်လာတယ်။ဟောမရှိတော့ဘူးနော်။ဒါရက်ကကျွန်တော်တို့ဒီ margin base margin တွေကိုဖော်အောင်လုပ်မယ်ပေါ့နော်အဲ့တော့ကျွန်တော်တို့က2 option အဲ့ဒီမှာဘယ်ကိုသွားမလဲဆိုတော့ကျွန်တော်တို့ကဒီ guideline ကိုသွားမှာပေါ့နော် guideline ကိုသွားမယ်အဲ့ဒီမှာ guideline ကိုသွားမယ် guideline မှာ horizontal vertical guide အဲ့ကျွန်တော် preset ထဲကိုသွားလိုက်မယ် preset preset မှာသူကတလက်မပလက် margin ဆိုရင်ဒီမှာ1 inch margin ဆိုပြီးလုပ်လိုက်အောင်မယ်အဲ့တော့ဒါမျိုးတော့များလွန်းတယ်ကျွန်တော်တို့0.5လောက်ပဲလုပ်ချင်တာအဲ့တော့ user defined presets ကိုယူလိုက်မယ်ပြီးပြီးတော့ margin မှာအကုန်လုံး0.5ပဲထားလိုက်မယ်နော်ဟုတ်ပြီဟုတ်ပြီတော့ဒီမှာလည်း left မှာလည်း0.5ထားလိုက်မယ် mirror margin ကိုအမှန်ကြီးချစ်ခဲ့တဲ့အတွက်ဟုတ်နော်ဒီ top ကိုပဲလုပ်เสียလို့တယ် bottom ဒီအလိုလျောက်ဖြစ်သွားမယ် left ကိုပဲလုပ်เสียလို့တယ် right ဒီအလိုလျောက်ဖြစ်သွားမယ်အဲ့တော့ပြီးရင် apply presets လုပ်လိုက်မယ်ပြီးတော့โอเคနေလိုက်မယ်ဆိုရင်အဲ့ဒီတော့ဒီမှာ margin တွေလေးဒီမှာတသက်ရရလိုက်အဲ့ဒီကစကျွန်တော်စာရရတာပို့ပြီးတော့စင်ပြေသွားပြီပေါ့နော်โอเคခဲတော့စာလေးတစ်ခုစာရရမယ်ဆိုတော့ဒီမှာ A ပုံစံလေး AD tab 2ပဲ shortcut အနေနဲ့ဆိုရင် F8 အဲ့ဒီကနေကျွန်တော်ယူလိုက်မယ်ယူပြီးတော့ဒီမှာရိုက်ချင်တဲ့နေရာလေးမှာကျွန်တော်ကာတာလေးတစ်ချက်ချပြီးတော့မှာရိုက်လိုက်ဘာလို့ရိုက်မလဲဆိုတော့ AIND computer လို့ရိုက်လိုက်မယ်ဒါတလုံးပဲရိုက်တာအဲ့တော့ပြင်ထဆုံးကဒီမှာပစ်တူးလေးကိုယူလိုက်မယ်ဆိုရင်ဒီမှာသူတခုတည်းကွက်တီပဲကြိုက်တဲ့နေရာမှာဒီမှာရွှေ့လို့ရတယ်ဟုတ်ပြီနော်မကြိုက်တဲ့နေရာမှာရွှေ့လို့ရတယ်โอเคအဲပြီးရင်အဲ့ဒါတလုံးချင်းစီတလုံးချင်းစီရိုက်တဲ့ရပါနော်စာရာပါရာဂရက်စာပိုင်းလိုက်ရိုက်မယ်ဆိုရင်တော့ကျွန်တော်တို့ကသူ့တို့ range လေးသတ်မှတ်ပေးရမယ်ဥပမာဒီမှာ A ကိုယူလိုက်မယ်ယူပြီးတော့ carrier နဲ့ဒီလောက်ထိရိုက်မယ်ဆိုတာလေဖိပြီးတော့ဆွဲလိုက်မယ်။အော်ဒီမှာဆိုဒီမှာဘေးအပြိုင် online တွေပေါ်လာမယ်ပေါ့နော်။ပြီးလွတ်လိုက်မယ်။အော်ဒီထဲမှာကျွန်တော်တို့ကစာရိုက်မယ်။ဟုတ်ပြီနော် AID ရဲ့အရှေ့က advanced information
等落去 ，OK 呢 ？Website 个 www.aindonlinetraining.com www.aindcomputeramman.com OK。အမေအားကိုဝေဖြူအောင်ကျွန်တော်ပဲเนาะစားတဲ့ဒီလိုမျိုးစားပိုင်လေးရိုက်မယ်ဒီစားပိုင်လေးလဲတာကွာရွှေ့ကျင်တဲ့နေရာမှာမပြီးတော့ဒီမှာရွှေ့လို့ရတယ် OK เนาะကဲဒါဆိုရင်ဒီခရတော်မှာစပြီးတော့စားလေးရိုက်လို့ရပြီဗောနော်ဘယ်လိုရိုက်မလဲခင်ဗျာ A ပုံစံလေးကိုယူမယ်ယူပြီးတော့ခြိုက်တဲ့နေရာမှာကာတာချမယ်အမို့ paragraph range တက်မှတ်ပြီးတော့စာရိုက်မယ်ဟုတ်ပြီနော်